မြန်မာနေသက်ကူတကြံကာလကျိုအထိမ်းအနေနဲ့ဂိုးတဲပိုင်မီကော်တိုရွှေရမ်းမဲကော်တိုနဲ့အမ်ပါယာတိုဘတ်စနက်တာဝါ1စကွဲဖူကို4000လောက်ထိရှော့ချရောက်ချပေးခဲ့ပါတယ်။ပြပွဲကို9နဲ့ကနေ10နဲ့ထိပြုလုပ်ခဲ့ပြီးပြပွဲကာလမှာဝယ်ယူမဲ့သူတွေကို3300တန်ဖိုးရှိတဲ့အတွဲပိုင်းပြည်စင်မှုတွေကိုဝန်ဆောင်မှုပေးထားတယ်လို့ပရီဘောကပြည်စည်းတွေကိုလည်းလက်ဆောင်ဖြင့်ထပ်သွင်းပေးထားတယ်လို့လည်းပြပွဲတာဝန်ခံမှစူအေးမော်ကပြောပါတယ်။ဒီအမတို့ဒီပြပွဲကာလမှာပေါ့နော်ဒီ facility နဲ့အမတို့ဖြည့်ဆွဲထားတာရှိပါတယ်။အဲဒီအမတို့အဓိကအပြင်အခုဒီပြပွဲကျင်းပတဲ့ဒီကွန်ထရိုးပေါ့နော်ဒီကွန်ထရိုးကဆိုလို့ရှိရင်အမတို့ကအခုလူနေထိုင်ခွင့်ရသွားတဲ့ကွန်ထရိုးတစ်ခုပေါ့အခုအမတို့ launch လုပ်တဲ့ဆိုတာလေဒီပြည်သူတွေသိရှိဖို့အတွက်ပေါ့နော်အမတို့ကအဲ့ဒါနံပါတ်1အနေနဲ့ဒါရထားထားတယ်နောက်တစ်ခုကအမတို့ဒီ facility ထဲမှာထည့်ထားတော့ဒီပြပွဲကာလမှာဝယ်မယ်ဆိုရင်ပေါ့ဝယ်မယ်ဆိုလို့ရှိရင်အမတို့အသိန်း300တန်ဖိုးရှိရဲ့ decoration တွေလက်ဆောင်ပေးမယ်နောက်ပြီးတော့ furniture တွေပါလက်ဆောင်ပေးမယ်နောက်ပြီးတော့ဒီပြပွဲမှာသူဝယ်လိုက်မယ်ဆိုလို့ရှိရင်ဒါခံစားချက်တွေရသွားမယ်ဆိုရင်အမအရင်တော့ဒီ control အခုအမှန်ငါပါရမီလမ်းပေါ်မှာရှိနေ Golden Pyramid Project ဆိုရင်အမတို့ဒီပုံမှန်ဈေးနဲ့ရောင်းနေရ2,600ကနေပြီးတော့အမတို့ဒီပွဲမှာဆိုရင် 1 square feet ကို2,200နဲ့အမအထူးအထူး promotion ပေးထားပါတယ်ဝယ်ယူမဲ့သူတွေနေနဲ့မိမိဝယ်ယူမဲ့ control မျိုးစားလိုက်ငွေပေးချေတဲ့အပိုင်းမှာချင်းချင်းပေးငွေကိုတန်ဖိုးစုစုပေါင်းရဲ့30ရာခိုင်နှုန်းကိုပေးအပ်ဖို့တမတ်ထားပေမဲ့လည်း3လအထိအဲ့ဒီ30ရာခိုင်နှုန်းကိုချေယူပေးသွင်းခွင့်ရှိတယ်လို့လည်းမဆူအေးမော်ကဆိုပါတယ်။ဘဏ်တွေနဲ့ချိတ်ဆက်ပေးချေမှုကိုဘယ်ဘဏ်နဲ့မဆိုပေးချေနိုင်တာလည်းဖြစ်ပါတယ်။ဒီပွဲမှာဆိုဝယ်မယ်ဆိုလို့ရှိရင်သူအထူး promotion အနေနဲ့30ရာခိုင်နှုန်းကဒေါင်းပေးမှန်းမှာဒီကချက်ချင်းတွင်းစရာမလိုပါဘူး။30ရာခိုင်နှုန်းကို3လပေးသွင်းလို့ရတယ်။ကျန်တဲ့80ရာခိုင်နှုန်းကတော့အမားတို့ကျန်တိုက်တဲ့ဘဏ်နဲ့အမားတို့ချိတ်ဆက်ပြီးတော့ပေးသွင်းလို့ရပါတယ်ရှင်။ကဲမတို့ဒီနှစ်ထဲမှာပေါ့နော်အမတို့ဒီ2018မှာဆိုရင်တော့မောင်းနှစ်စာပိုင်းတော့ကတော့တပွဲလုပ်ပြီးသွားပြီအဲ့တပွဲနဲ့အမတို့မတူတမှုထူးခြားတဲ့အပိုင်းလေးကတော့ဒီပေါ့နော်အမတို့ဒီတကြံကာလမြန်မာနှစ်ကူးမှာဒီပြည်သူတွေစိတ်ချမ်းသာစွာနဲ့ဒီတိုက်ကိုဟိုကွန်ထရိုးမှာအဆင်မီမီနေနိုင်ဖို့အတွက်မောင်းကအရင်ပွဲတွေနဲ့မတူတဲ့အထူးပရိုမိုရှင်လေးလုပ်ပေးထားပါတယ်အဘယ်ကလုပ်ပေးထားလဲဆိုရင်တော့အဓိကကတော့မောင်းလေးရဲ့ဟိုပြည်သူတွေအတွက်ကိုမောင်း pricing အဓိကပေးထားပါတယ်ဈေးနှုန်းကတော့အဓိကပဲပြီးတော့ payment ပေါ့နော်အော်ဒီကွန်ထိုကြီးဒီ Golden Pyramid Condominium ဆိုရင်မောင်အထူး promotion လုပ်ပေးထားတယ်အရင်တော့က1 square feet 2,600 နဲ့အခု2,200မောင်အထူး promotion မတူတဲ့ကွဲပြားသွားတဲ့ promotion နဲ့မောင်လုပ်ပေးထားပါတယ်ရှင်ဒါအပြင်ပြပွဲကာလအတွင်းမှာရောင်းချတဲ့ condo များအနေနဲ့အသက်နေထိုင်လို့ရတဲ့ condo တွေဖြစ်ပြီး luxury condo mini condo နဲ့ business tower ဆိုပြီးအမျိုးအစားသုံးမျိုးကိုပြသရောင်းချခဲ့ပြီးလေတန်းပိုင်မီလန်းနဲ့အောင်ဆန်းကွင်းနီးမှာဆောက်လုပ်ထားတဲ့အဆောက်အဦများဖြစ်ပါတယ်